ปกันปีนี้ได้ยอบีกะอุติวารุจ้าจีโร่บอกมาเอาเมียนซ่าอัมมูโร่ท่านนายเก็บบาลีเนี่ยยันดูเนมีอัตรันซิโกยูวัตทูพาวเวียวยาเรอจูสตีอัพเจดังอัมมูท่านสาวเกจาร์เมนาบาฮาบาลุมยากวนเนี่ยขังเกียบาดเลยมาลูจะมาดูรีเอ็นยูอตีรีจ้าอัมมูทามูพอยอร์เรสุเรปเจดังเนี่ยกวนเนี่ยขังเกียร์ราบาชงจีดูมยงจีดูรีจามารอเซลันอสงโซพี่เย่อามิวมิวเน่อโนยะทามินเลทากานีดีกันเอเคเนปังทองจีกาลาจีไดกู้เกวยงจีซิกะจาดูรีกาบูบูนีนาอัตวะนับปูโซเวโกปิวโลเบนีจาเซเล่พี่ปาร์เร่เยซันตัดดีเน่เปียซงลาเร่บูบูนีนาลูกคอเร่ชวยพี่นีนาอัชเชนบาฮะยาสเวเน่กาอโนยะทามินเย่ตุเย่ก้าวเน่พี่เคจาบาร์เร่ตามยงป่วยซาติงพงสุยเนาะชินเนปองญาสวากระเดะตะลิท้องตั้นเส้นลาสิเดเมนดงเมญีเล็ดแท้มาถ่ำมันปิรมาสนิดจะบ่อเนาะอุบรีเนี่ยสีกันตะจะสนิดเนี่ยเมงกันเมนาเนี่ยเมญีเมนดาหลูเมนส่องยาวเนี่ยทั่วขึ้นหมดเมนดงเมญีโกไรขึ้นปิ๊บปิรโบโบจีโบโบเลหลูจิ้มปะไปเกไอ้หนอกมาทีมูนันหันตั่วเลยเจมุมาเปียได้มันตะลีเยโหญญะเจตีซองบ่อธิกปอยญมาหลูမျိုးญาเยมิงกันมินาเนปัดเตะอธิกปอยอซองอะยองนี่หาตองยงนั้นดออีมาเบ้สิรออังกฤษมินนี่ละแท้มาตังเกงกระเดะอ่ะสรอตะมีจาบีบ่อังกฤษมินนี่ละแท้มาลิทีมุนันหันยะอธิงกะยะริปะเกดอลิอังกฤษดิโกไรยงจีซิงขันยะเดตองยงนั้นดออีเนตองยงมินะบาบ่อညီမတို့ရဲ့ရိုးရာယုံကြည်မှုတလေအရာနှကူးကွယ်မှုအစဉ်လာဟာအခရာတင်သမိုင်းများမပေါ်ပေါက်မီကလေးကရှိနေခဲ့တယ်လို့အထောက်အထားတွေကလေ့လာရပါတယ်။ပကံခေဦး80မြောက်သေလေကြောင့်မင်းခင်မှာဘဘဲမောင်တင်တင်နဲ့နှမစောမြတ်လာတို့ကိုရုတ်ထုပြုတ်လောက်ပြီးပုတ်ပါတောင်မှာနှကောနန်းနန်းနဲ့ဓာရှိကပူဇော်ခဲ့ပါတယ်။နှစ်စဉ်နှပူဇော်ပွဲတွေကျင်းပရာမှာနှပူဇော်ပွဲတလေများထွန်ကားလာခဲ့တယ်လို့ဆိုနိုင်ပါတယ်။နကူးကွယ်မှုရဲ့အစာပိုင်းမှာပါဝင်ခဲ့တဲ့ရွှေဖြင်းညီနောင်ကတော့အနောယထာမင်းလက်ထက်မှာအမှုထမ်းပေါ်ရမှုကြောင့်အသက်ခံခဲ့ရပြီးတော့နဘဝရောက်ကြတဲ့အခါနေရအပိုင်စားတောင်းတာကြောင့်အနောယထာမင်းကိုယ်တိုင်တောင်ပြုံးအရက်မှာနကွန်းနန်းနန်းပြီးပွဲတော်ကျင်းပရနေရပြီးခဲ့ရကစတင်ပြီးတောင်ပြုံးနတ်ပူဇော်ပွဲဆိုတဲ့အစဉ်အလာတစ်ရက်ပေါ်ထွက်လာခဲ့တာဖြစ်ပါတယ်သမီးတောင်ပြုံးပွဲစပြီဆိုရင်ဒါ၈ရက်နေပေါ့နော်မတိုင်ခင်ကလေးကလေတောင်ပြုံးနန်းတော်ကြီးမှာတီးမှုနန်းဟန်ဆိုတာနန်းစေးမင်္ဂလာတို့နန်းတန်မင်္ဂလာတို့တဆင့်ပြီးတဆင့်ပေါ့သမီးဒလိထုံးစံနေရရှည်ရှည်နှစ်ပေါင်းများစွာကလေးကနန်းဒိန်မိသားစုဟာသခင်တို့အရှင်တို့မိဘတပွဲကျေးဇူးရှင်တပွဲပုံမွေလင်းလင်းပြောရင်လူသားပုဂ္ဂိုလ်တပွဲဝက်စားစင်ရင်မှုတီးမှုနန်းဟန်စရောဦးစရောစာရီမြောက်ဝတာဒလိထုံးစံမှာနန်းကြီးမိသားစုကကျွန်တော်တို့ထက်ပိုပြဝင်ကြီးတယ်တောင်မြုံမင်းတပည့်ပွဲကဝါကောင်းဒါပွဲကြီးပြန်ဒီပွဲကြီးမတိုင်ငယ်မှာမဲတော်ကျိုးရှိဒီဒီရဲ့ဓလိဒဇင်မြိုင်မြိုင်ပန်းမြိုင်မြိုင်မှာနတော်လမှာတရုတ်ပြည်ကနာကလေးကိုစစ်ချီသွားတဲ့ပွဲဆွဲတော်ပင့်ဖို့ချင်းချင်းသေးပေါ့မင်းကံမင်းနာအဆောင်ရောင်ကျိုင်းနေတိုင်းနေဝေါ်ရင်ပြတ်တက်တည်နေဟလာမြန်မာတွေရဲ့ဓလိထုံတန်းစင်လာမှာရှေ့ရှေ့တုန်းကမင်းမှုရန်တို့ပဲစင်နေမျက်နေမှာဘလို့ယရနာခုနှစ်သွဲတွေစီချဲပါတယ်လောင်းတွေတွေမှာလည်းဘလို့ယရနာခုနှစ်သွဲတွေစီချဲပါတယ်ဆိုတော့စာပေပရပိုက်ကအိုးရှိရှိကလေးရှိလာတာအယုတ်လက်မြမယွေရှားကြဖွေကြလောက်ကြကိုင်းကြဈေးတယ်လေဈေးတယ်လျောက်ကုန်းနေရတယ်ပေါ့ဘက်စုံပေါ့ကောင်းတဲ့လလို့ပြောရမှာပေါ့နော်တောင်ပြုံးနန်းတော်ရဲ့ရွှေတိုက်စင်ယုံဝင်ဆိုတာလေ၃နှစ်နန်းတော်ကြီးပေါ်မှာနောက်မဆုတ်ပဲပေါ့နော်တက်ပွဲတွေ၃နှစ်ဇက်တိုက်တက်ပြီးမှကျွန်တော်တို့ဘေးမှာပေါ့ဥပဒုပေါ့ရွှေတိုက်တော်စင်ယုံဝင်ဆိုတာ
ปากวิ่งสิละสูสวยได้ตัวเสียงลูเทจันนันเทลูไม่ยากนับทุกว่ากระโดดยาที่ลูใช้มาสุดาแต่เนตามาจันนรูบูบูจีบูบูลีว่าจุ้ยดีด้วยสองเชาตีด้วยกุญีดีด้วยจันนรูเอชยาริมาอาริมาปนน้องยันลงนี่มาประธานเสียเช่นเอาเนี่ยถ้ากลีดีพี่สมเนี่ยถ้ากลีดีเสกฉันดาเร่ฮาลีดีปีเร่ตัวเจ้ามรุแต่ป่วยสุดาเช่นละอ่อนักโรดไทยดีนั้นโดยมาเต็มมาติดดีดีเนี่ยเก๋คงที่นี่พี่อาเร่ยาขัดเต็มมาโอซาอันนาเทมยาเดสุเร่และด้วยยงจีมูรีเนี่ยดีนั้นแต่ป่วยเมฆลามาสีกาเนี่ยเจ้าเช่นเนี่ยมาเป็นเมียเร่เมงามเมนานีลากังอ่ะดีมาทาวราเจมปาระใจนี่ใจนี่สีเอ๋บเมงามเมนาทวดเดสาวยาวนั้นโดยมาสิอะไรสีเมงามเมนาสาวยาวโมเลดีนั้นจีมีตาสิวะข้าวบ่มาผู้สื่อสารมีทันตลุบบ่โบโบโรกูมันเลี้ยมันยาเย็บูสนิทจะเนี่ยกูเมงงามเมน่าพงศ์ตาบาจุเอราวอภิเลงพี่อ่ะปัตุมามาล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 านันจีมีตาสว่างที่โบโบโรยทะเลอยู่แล้ววะมาลูกเขยเลยมันเอาด้วยจงยาเปลี่ยวเมนนัทกันนัทเทมาตามยงเมนเปล่าเช็ดเด็ดเจ้าเก๋มันเลี้ยมอยู่นี้เซมัยแค่อากว่ามาชีเร่ตามยงยามาตีท่าเมซีรีตะซูมากุญีปาวินใจยามเมสุเรอเมงูยีนาวนับปากะปาวินมูยินสุเปียกกว่าเคราจาปูมูติดาซีรีตีเรคามาเอาหน้าเชื่อสานียากูฉันละทากีบาร์เรทากูมีเนอโนยะทามีฮะยีนาวนับปากูยาซาเมนชาลูกว่ามีผู้อเมงทากีราวาอโนยะทามีฮะอเมตัวอเมลากูสงสันจานาซิซีโรมูอปีมารอตุโรยีนาวนับอูกูอเมงโนมานากันเนปิดแดนนาชามาผู้ปิดแดนกูเปียงเล่เกบิเมปิดแดนซาตับเชื่อจิงกูคันเกยาบาร์เรမတရားတပ်ဖြတ်ခြင်းခံခဲ့ရတဲ့ညီနောင်နှစ်ဦးဟာအနော်ရထာမင်းကြီးရဲ့ရေလန်းခရီးကိုရှင်းဆက်မရနိုင်အောင်ဖောင်တော်ကိုဆွဲထားခဲ့ပြီးသူတို့ရဲ့မတရားအစီရင်ခံရမှုကိုပြသခဲ့ကြပါတယ်။ဒါကြောင့်မို့လို့အနော်ရထာမင်းကြီးကရွှေဖြင်းညီနောင်နှစ်ဦးအတွက်ရည်စူးကနတ်ကွန်းကြီးတစ်ခုဆောက်လုပ်စေပြီးနေရာပေးစံမြန်းစေခဲ့ပါတယ်။အဲ့ဒီနေရာကတော့ယခုတောင်မြုံပွဲတော်ကျင်းပရာမန္တလေးမြို့အနီးကတောင်ပြုံးရွာမှာပဲဖြစ်ပါတယ်။ယုံကြည်မှုပေါ်မှာတော့ကဘာမှာရှိတဲ့လူမျိုးစုတိုင်းမှာမမြင်အမြင်ပုံကိုယ်ဆိုတော့ရှိတာပဲရှိတဲ့အချိန်မှာကောင်းသောလိုင်းရှိတယ်လို့ဆိုသောလိုင်းလည်းရှိတာပဲလေအဲ့တော့ကျွန်တော်တို့ကဘာနဲ့ချီပြီးပြောတော့မြန်မာဓလေ့အရာပြောမယ်ဆိုရင်တော့ယာဇဝင်နေဆိုတာအလကားထားခဲ့တာမဟုတ်လေယာဇဝင်ဆိုတာတမိပုံပြင်းမဟုတ်ဘူးလေပုံတော်ပုံသားယုတ်ထုတွေဆိုတာလေစိတ်ကူးရင်ပြီးထုထားတာလောက်ထားတာမရှိဘူးလေယာဇဝင်ကိုဖော်ကျူးရဲ့အချိန်မှာတရန်ဟန်နေပါမဖြစ်မှာ우အဲ့တော့အရက်ဘလို့ရှိတယ်ကိုလုံးတော်ဘလို့ရှိတယ်မျက်နှာတော်ဘလို့ရှိတယ်ကျွန်တော်ပြောချင်တာရုပ်ရှိရင်နန်းရှိတယ်နန်းဆိုတော့ရုပ်ထုတွေကိုအလကားနေတန်ဖိုးမဲ့ဆိုတာပမာမခန့်နေမလုံးကြပါနဲ့ဟုတ်တယ်မလားသူ့ဟာသူရုပ်ထုဟာရှိနေလဲကိုမကတော့ချင်းနေဟိုဘာမှမလုံးရင်နေဘေးလေးရနေဘယ်ဖြတ်သွားပါဟိုလေးစားမှုရှိရတာပေါ့မြန်မာဓလေ့မြန်မာယဉ်ကျေးမှုအယိုးပေါ်အယွက်မဖုံးချင်တာရဲ့အမျိုးဘာသာသာသနာမှာလေသူအစ်စ်နဲ့သူပေါ့နော်နိဗ္ဗာန်ရောက်ကြောင်းကတမျိုးလောကီဆိုတာတမိတို့ခက်လူငယ်တွေရဲ့လောကီပေါ့မာလောကီစီးစိမ်ဆိုတာကိုနတ်တရားပဲပေးနိုင်တယ်လေနိဗ္ဗာန်ရောက်ကြောင်းကိုတော့နတ်ကမလုံနိုင်ဒါပေမဲ့သူတို့မလှူနိုင်တဲ့အလှူကိုနတ်ကတော်တွေပေးတယ်နတ်ချက်သူတွေပေးတယ်ပေါ့တရက်ကြီးသောသူတမနဲ့ကြီးသောသူနေရာမှာမြတ်စွာဘုရားနဲ့ဥစွာတွေ့ခွင့်ရခဲ့တဲ့သစ္စာတမာရီတွေပြည့်ခဲ့တဲ့ခေကြီးရာဇဝင်ကြီးကိုမိခဲ့တဲ့ပုံကိုယ်တွေအနေနဲ့မြေတားပို့အမြဝေလေတမီးတို့ဘက်ကိုယက်တီမှာပါရွှေပြင်းညီနောင်နှစ်ပါးနဲ့အစာပြုခဲ့တဲ့တောင်မြုံရွာမှာအခုဆိုရင်တော့နှစ်ကွန်းပေါင်း900ခန့်ရှိပြီးနှစ်ကွန်း200နီးပါးကတော့မင်းသားညီနောင်ဖြစ်ကြတဲ့ရွှေပြင်းကြီးနဲ့ရွှေပြင်းလေးတို့ကိုရည်စူးကူးကွယ်ထားပါတယ်ဒီဖြစ်ရက်တွေရဲ့အစာဖြစ်တဲ့အုံနှက်ချက်စာနေရာလုတ်ကိုလည်းယနေ့တစ်ထိမြင်တွေ့နိုင်စေပဲဖြစ်ပါတယ်ရှိရနေရနေဆက်ပြီး15ရက်ကလည်းမဖြစ်မနေမလာရတဲ့ဓလေ့တွေယနေ့တက်ထိမြေကြီးလက်ခတ်မလွယ်ရှိတယ်မလာဘဲနဲ့ကိုမနေလို့မရတဲ့ဓလေ့တွေရှိသည်အတွက်စနစ်ကြီးသောဘိုးဘိုးစီကံကြီးသောဘိုးဘိုးကိုနေသားသမီးကိုမဆက်တတ်သောဘိုးဘိုးကိုညီတတ်သောဘိုးဘိုးလို့ပဲပြောအောင်ပါစေကျမ်းမာတက်ရှိအားလုံးအဆင်ပြေပါစေ